الحمد لله الحمد لله وكفى وسلام على عباده الذين اصطفى أما بعد جنو لزا أتي تنا توقع شين دروسين باونو كميا بيجي ري أبتونغا تبيا جي ري آيات دوري ري ما ألا شين نيمة دوري أميا وميا تيمي بيرو لاميكو بيسان جيري ماما ناري تكيري وين فانشي اتشانغو بيجيري ابقى تيمبيا كي بي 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 تمرو آدم علیہ السلام نے ابلیس کے اچاؤں گو قرآن چندوں میں کے اسامہ سورہ بکرہ مالے علیہ شہن اچھے ٹوئن تیم بیا تھا بھی پھر زگلونی لے دی زگلونی نے بے تو بھی میں علیہ شہن سورہ کیاف مالے تھمان بھی روٹی اچاؤں یا گو جولا رے جولا یا رے اچاؤں یہ گا شی اچاؤں یا پھر تے اوئے پائنشے نے پتہ بھی رو سسمو شیرے اٹو جاؤ علیہ شہن دی اچاؤں یا گو تھمان بھی رو جولا رہ پھر شيء جاؤنيا ما وين بانشينغا نمت توري اميو ميا ياشي بيرو بياسي دواكي ياري اديكا جاؤنيا دي ما ما ناجا ما ناري وين لاغيري كوكو كو سيجي وين لاري بوين مين لاري اري اپو ما كوية نينو كوية ميسوي كو امتما اتين ميني تي دواري اري يوغا زوجا وين بانشين بياسي دوا ياري الاشين دي وين بانشينغو عذاب بي لاي تاني سسا بي اللہ شن نو اچاؤں یا پھٹے تمرو آدم علیہ السلام نے ابلیس اچاؤں گو تب بھی روٹنے جا ابلیس دے ٹھونی ٹوبے نگو نگو اسا روں گا ابلیس دی امتہما کاؤں نے تورو گاؤں تیاو پھکے اللہ شن دنیا لوکا ما دیمی جیبو ما لوداری گو مکان زینگے نوں گا جننی گو پینی گے دیمی جیبو ما جننی امیاں امیاں دی ٹھائیں گے جا جنن امتما کو سوتوان کے جا رہے دنیا میں جی بو ما دنیا لوگا ما تیوں نے تیوں تپیاں مو دے تیوں نے تیوں نیزے مو دے نائٹس سینے مو دے نے دنیا میں بین کو توی چھاؤں سی آن لوگ ہے اری رو اللہ شمیہ کا اری جنن آلوں کو ایے یو لائٹے آلوں کو اللہ شم پیسی پی لائٹ اری جنن آلوں تھے ما جن تیوں شی رے تو ہا اری اچھے نوں گا ابلیس مکھے دیو تو یہ نمے گا تتا تو یہ نیو یو ویزا گا جنن یہ انویرے گا لارا پھے اری تیو گا رو اللہ کو امتما تی اللہ یہ عبادت تی امتما گو بے لو دے تیرو فرشتاری گا اللہ سیما تاؤں سو لے یا اللہ میں بھی وہ ماشیرے جنن آلوں امتن سو توان لو اللہ شن پھسی میں سولو شن لے اللہ دی جن تیو گو رو اللہ شن لو بی لائی با تی جن گو رو اللہ شیم افیاسی بانے تو گو ایم یو بانے تو گو رو اللہ شیم لو پیلائی پا تو گو اللہ موکاؤں گے پتھما ڈکو کو بھی رو چنو رو نے اٹو ٹھا با فرشتاری گا اللہ سیما شاو ٹھا پا چاو لے تی جن دی امتما گو بے عبادت دی لو تے امتما گو بے اللہ نے نیزا آو نی رو فرشتاری کو رائیں گا اللہ سیما ٹاؤں سو رے تی جن گو رو اللہ شیم موکاؤں گے پتھما ڈکو کو یو لائی پا اری لو نے اللہ شمیا ہا ابلیس کو مو کاؤں گے پٹھما ڈکو کھو یو لائے اری چھے ابلیس کے نمے گا ابلیس باؤ مو کاؤں گے پٹھما ڈا مالے امتہ عبادت دو دے مو کاؤں گے ٹچھا ٹائم ماں ابلیس سا نپاؤں تاؤں نے چھی بھی عبادت دو دے ٹچو اسورے ماں مو کاؤں گے ٹچھا ٹائم ماں تو نپاؤں تتائیں زی عبادت دو کھے رے سو بیرو لاشی تیرو پٹھما مو کاؤں گے ماں ابلیس تی ایان کو ماں عبادت دو لو اری مو کاؤں گے پٹھما ڈا ماں شیرے فرشتارے کا تو گو آبت دو نمے پی لائے مو کاؤں گے پٹھما ڈا ماں ابلیس سیدہ چھائیں چھائیں نے تو سیدہ مچھایا دیرے نیا مچانو اللہ شیر ابلیس کو مو کاؤں گے ٹوٹیا ڈا کھوڑے ٹوٹیا ڈا ماں لے ایان عبادت لو لو فرشتارے یہ جارے ماں زاہد سورن نمے نے ابلیس کا نمے چی دوار نمے چی نیرے ایان عبادت لو دے دوٹیا اری لو نے مو کاؤں گے ڈوٹیا ڈا ماں لے عبادت ایان لو دے کھا چا رو مو کاؤں گے ٹٹیا ڈا کو اللہ تھبی رو ہمیں ٹیم بھی رے مو کاؤں گے ٹٹیا ڈا ماں ابلیس کا عارف سورے نمے نے تھبی چو چا گے عارف سورے بوئے ٹھونے پا
ဖရစ်တာတွေကအီဗလစ်ကိုပြန်ပြီးတော့အဲ့ဒီလိုဂုံပြုတ်တဲ့အနေနဲ့ဝေထူးတွေတက်ပြီးခဲ့ကြတာဖြစ်တယ်အဲ့ဒီလိုနဲ့အီဗလစ်ကမူကောင်းငင်တတိယတက္ကနေအခုဇရုတ်ထထက်တက်ပြီးရောက်ဇရုတ်ထထက်မှာလည်းဖရစ်တာတွေကထပ်ပြီးအီဗလစ်ကိုဝလီဆိုတဲ့နာမည်နဲ့ထပ်ပြီးတော့ကင်မွန်တက်တဲ့ဂုံပြုတ်ရှာသေးတယ်အဲ့ဒီလိုနဲ့အီဗလစ်ကမူကောင်းငင်ပြစ္စမတထက်ရောက်တယ်စတ္ထမတထ
တွေကခေါ်ဝေါ်ကြစတ္တမတ္တမှာအီဘလစ်ရဲ့နာမည်ကိုခါဇင်ဆိုပြီးတော့ခေါ်ဝေါ်ကြနောက်ဆုံးတတ္တမတ္တခုနှစ်ထပ်မြောက်မှာအီဘလစ်ရဲ့နာမည်ကိုအဇာဇီလ်ဆိုပြီးတော့ဖရစ်စတာတွေကခေါ်ဝေါ်ကြဒီတော့အီဘလစ်ကမိုးကောင်းကင်ခုနှစ်ထပ်လုံးမှာစေတာချဖို့နေရာမကြံလောက်အောင်ကိုအလိုက်ရဲ့အီဘာဒတ်တွေလုပ်ခဲ့ပြီးသွားပြီစေတာတွေလုပ်ခဲ့ပြီးသွားပြီနောက်ဆုံးအီဘလစ်ကိုအလရှင်အလိုက်ရဲ့ထံပါကိုခေါ်ယူလိုက်တယ်အလ္လာဟ်ရဲ့အရှရှင်နာမှာအလ္လာဟ်ရှင်ထားတယ်။အရှရှေကိုအီဘလစ်ကအချိန်ပေါင်း14000တဝါးလုပ်လိုက်တယ်။အီဘလစ်ကိုဂျန်နတ်ကဲဒါရဘန်ဖြစ်တဲ့ဂျန်နတ်ကဲအဆောင်ဖြစ်တဲ့ရီဒဝမ်ကအီဘလစ်ကိုဂျန်နတ်ကိုလည်းထပ်ပြီးလာရောက်ဖို့အတွက်စီလုပေးဖို့အတွက်အလ္လာဟ်စီမှာရှောက်ထားတော့အလ္လာဟ်ရှင်အီဘလစ်ကိုဂျန်နတ်ထဲလဲဝင်ခွင့်ပြုတယ်။ဒီတော့အီဘလစ်ကဂျန်နတ်ထဲကိုလည်းထပ်ပြီးတော့ရောက်။အဲ့ဒီအပြင်အီဘလစ်ကအင်တမကိုလည်းပညာရှိလို့နဲ့အတွက်အလရှင်မြတ်ကအီဘလစ်ကိုဖရစ်စတာတွေကိုစာသင်ပေးဖို့ဆရာအဖြစ်နဲ့ထပ်ပြီးတောင်းပေးတယ်။ဒါတော့အီဘလစ်ကမိုးကောင်းကင်မှာမွအလီမုလ်မလာအီကာဖရစ်စတာရဲ့ဆရာဆိုတဲ့ဝေထူးကိုလည်းထပ်ပြီးတော့ရခဲ့သေးတယ်။လေးစားတဲ့သူတော်စေအပေါင်းတို့ခင်ဗျာဒီလိုနဲ့အီဘလစ်ကသူ့ရဲ့ကြောကြားမှုသူ့ရဲ့အင်တမအောင်မြင်မှုတွေအပေါ်မှာသူ့ရဲ့နှလုံးသားထဲမှာမာမာနာကတော့အဲ့ဒီအချိန်ကလေးကဝင်နေပြီဒီလိုနဲ့တရက်ပါရှိလဲဆိုတော့ဖရစ်စတာတွေကလောဟီမာဖူးစ်မှာအကြောင်းအရာတစ်ခုရေးထားတာတွေ့တယ်အဲ့ဒီအကြောင်းအရာမှာအလ္လာဟ်နဲ့အင်တမကိုပဲနှီးဆက်တဲ့သူတယောက်ဟာအလ္လာဟ်အမိတ်ကိုဖီဆန်ပြီးတော့မိုးကောင်းကင်ကနေမရဒူးဖြစ်သွားမယ်မိုးကောင်းကင်ကနေပြီးတော့မောက်ထုတ်ခြင်းနှင်းထုတ်ခြင်းကိုခံရမယ်ဆိုတဲ့အကြောင်းအရာရေးတော့ဖရစ်စတာတွေကအင်တမကိုပဲဒါကိုဖတ်ပြီးတော့ကြောက်လန့်ကုန်ကြဒီသူဟာငါတို့မြန်ချင်းနေမလားနော်အလ္လာဟ်နဲ့အင်တန်ဒီကတ်တဲ့သူတယောက်ကနှင်းထုတ်ခြင်းခံရမယ်ဆိုတော့ငါတို့မြန်အဲ့ဒီသူဖြစ်ပြီးတော့နှင်းထုတ်ခြင်းခံရမလားအလ္လာဟ်ရဲ့တန်တော်ပါနေဒီလိုဖရစ်စတာတွေတတော်ကိုမှပူဆွေးနေတယ်ဝမ်းနဲ့ပလက်ဖြစ်နေတယ်ကြောက်နေတယ်အဲ့ဒီတယောက်ကိုဖြစ်သွားမှကိုစိုးရိမ်အဲ့ဒီလိုနဲ့အီဘလစ်ကဖရစ်စတာတွေကိုတွေ့တယ်တွေ့တဲ့အခါကျတော့မေးတယ်မင်းတို့ဘာဖြစ်လို့ဒီလောက်မျက်နှာတွေမကောင်းဖြစ်နေတာလဲပူဆွေးနေတာလဲအဲ့ဒီအခါဖရစ်စတာတွေကပြောပြတယ်လောဟီမာဖူးစ်မှာလောဟီမာဖူးစ်ဆိုတာကကဘာကြီးကိုအလ္လာဟ်မဖန်ဆင်းခင်စัจ java အလ္လာဟ်ကိုအလ္လာဟ်မဖန်ဆင်းခင်ဖရစ်စတာတွေကိုမဖန်ဆင်းခင်ဂျန်နတ်ကိုမဖန်ဆင်းခင်ဂျဟန္နမ်ကိုမဖန်ဆင်းခင်ကလေးကအလ္လာဟ်ရှင်ကြိုဖြစ်မဲ့ကိစ္စတွေအကုန်လုံးတနည်းအားဖြင့်အားလုံးရဲ့တက္ကသီကိုရေးမှတ်ထားတဲ့သင်ပုံကြီးဖြစ်ဒီမှာအကုန်လုံးနဲ့ပတ်သက်ပြီးဖြစ်ပြမဲ့ကိစ္စတွေကြိုတင်ရေးထားပြီးသားလေးစားတဲ့သူတို့စဉ်အပေါင်းတို့ခင်ဗျဒီတော့ဖရစ်စတာတွေကအီဗလစ်ကိုပြောပြတယ်လောဟီမာဖူးစ်မှာဒီလိုရေးထားတာတွေ့တယ်အလ္လာဟ်နဲ့အင်တန်နီးဆက်တဲ့အင်တန်မှာအလ္လာဟ်ရဲ့ထံတော်ပါမှာနေရတဲ့သူတယောက်ဟာအလ္လာဟ်မိတ်ကိုဖီဆန်ပြီးတော့မရဒူးဖြစ်သွားမယ်နှင်ထုတ်ချင်းခံရမယ်ဆိုတော့အီဗလစ်ကဖရစ်စတာတွေကအီဘလစ်ကိုပြောပြပြောပြပြီးတော့ဖရစ်စတာတွေကအီဘလစ်စီမှာတောင်းဆိုတဲ့အီဘလစ်ကိုခင်ဗျားကတော့အင်တန်မှထွတ်မြတ်တယ်သူဖြစ်တယ်ခင်ဗျားကအလ္လာဟ်ရဲ့အီဘာဒတ်တွေကိုအင်မတန်အင်မတန်ကိုကျွန်တော်တို့ထပ်ပို့ပြီးတော့များမြောင်စွာလုပ်တယ်သူဖြစ်တယ်အလ္လာဟ်နဲ့အင်မတန်နီးစပ်တယ်သူဖြစ်တယ်အဲ့ဒီအတွက်အလ္လာဟ်စီမှာဒုအားတောင်းပေးပါကျွန်တော်တို့တွေအဲ့ဒီစည်ရင်ထဲမှာမပါဖို့အတွက်ကျွန်တော်တို့တွေမရဒူးမဖြစ်ဖို့အတွက်အလ္လာဟ်စီမှာဒုအားတောင်းပေးပါအီဘလစ်ကယင်တဲမှာကိုကစိတ်ကြီးဝင်နေတာအဲ့ဒီအချိန်ကလေးကရှိတယ်။မာမာနာကအဲ့ဒီအချိန်ကလေးကရှိတယ်။ရှိတော့အီဘလစ်ကအလ္လာဟ်စီမှာဒွါလုပ်ပေးလိုက်တယ်။ယာအလ္လာဟ်ဒီဖရစ်စတာတွေကိုလောဟီမာဖူးစ်မှာရေးထားတဲ့မရဒူးဖြစ်မဲ့သူအဖြစ်နဲ့အလ္လာဟ်ရှင်မလုပ်ပါနဲ့။ဖရစ်စတာတွေကိုသူဒွါတောင်းပေးလိုက်တယ်။သူမိသွားတယ်သူကိုသူတောင်းရမှာပေါ့။သူလည်းဖြစ်နိုင်တယ်ဆိုတာကိုသူသတိမရှိလိုက်။လေးစားတဲ့သူတို့သင်ပေါင်းတို့ခင်ဗျာ။ဒါဟာလောကမှာတော်တော်များများလေးကြုံတွေ့ရတတ်တဲ့ကိစ္စတစ်ခုပဲတခါတခါကျွန်တော်တို့ကိုလူတယောက်ကသွားလာတောင်းခိုင်းဟာကျွန်တော်အရင်အချမ်းမကြီးမကောင်းဖြစ်နေတယ်ဥမာဖြစ်ကျွန်တော်အင်တာမအခက်ခဲတစ်ခုခုရောက်နေတယ်
အဲ့ဒီအခါကိုကဘာဖြစ်သွားလဲနော်အော်သူဒုက္ခရောက်တာသူ့မှာဒီအကြောင်းရှိလို့တနည်းအားဖြင့် तू အသုံးမချလို့ तू ဒီအမှားလုပ်ခဲ့လို့စသဖြင့်စသဖြင့်အမြင်နဲ့မြင်ပြီးတော့ तू အတွက်ဒုဝါလို့ပေးလိုက်တယ်ကိုစိတ်ထဲမှာဒီလိုဝင်နေငါတော့ငါအခြေအနေအရာဒီအခက်ခဲမျိုးငါစီဘရောမရောက်မှာမဟုတ်ပါဘူးကွာအဲ့ဒီလိုစိတ်ထဲကဖြစ်သွားတတ်တယ်ဒီလိုမဖြစ်ရအောင်ကိုဂယုဆိုင်ရအမြဲတမ်းသူများရဲ့မူဆီဘတ်တစ်ခုကိုတွေ့တဲ့အချိန်မှာအဲ့ဒီမူဆီဘတ်မျိုးကိုစီလည်းမရောက်ပါစေနဲ့ဆိုပြီးအလ္လာဟ်စီမှာဒုအာလုပ်ကလူတယောက်ယောက်ကသူ့ရဲ့ဒုက္ခသူ့ရဲ့ဒုက္ခသူ့ရဲ့ဝေဒနာတစ်ခုကိုဒုအာလုပ်ပေးဖို့လာပြောတဲ့အခါမှာသူ့အတွက်လည်းဒုအာလုပ်ရင်းနဲ့တူရအလ္လာဟ်ဒီဝေဒနာမျိုးဒီဒုက္ခမျိုးဒီမူဆီဘတ်မျိုးကျွန်ုပ်ကိုလည်းအလ္လာဟ်မပေးပါနဲ့တခါတခါတခြားသူကိုကြည့်ပြီးကိုမေ့သွားတယ်ကိုဘယ်တော့မှမဖြစ်နိုင်ဘူးလို့ထင်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒုနီယာမှာတစ်ခါတစ်ခါဒီလိုလေးရှိတယ်ပုံဝင်းကျင်နဲ့အခြေအနေတွေကကိုလှည့်စားလိုက်တယ်အီဗလစ်ကိုလည်းလှည့်စားလိုက်တာအီဗလစ်ကပညာနဲ့အီဗလစ်ကအီဘာဒတ်အီဗလစ်ကအဆင့်အတန်းအီဗလစ်ကပညာကလည်းသူ့ကိုလှည့်စားလိုက်တယ်မင်းတလောက်ပညာတတ်နေတယ်မင်းကဖရစ်တာတွေကိုတော့စာပြန်ပြနေရတယ်ဆရာမင်းဘယ်လိုလုပ်မရသူဖြစ်နိုင်ပါလဲမင်းဘယ်လိုလုပ်အလတ်စီကနေမောက်ထုတ်ခံရပါလဲอิบลิสเกอิบาดัตกะเลอิบลิสကိုပြန်နှဲ့သားတယ်မင်းတလောက်อิบาดัตလုပ်ထားတာမင်းကိုအလရှင်နှစ်သက်လွန်းလို့ဟိုးဒုနီယာကနေတဆင့်ပြီးတဆင့်မြင့်လာတာအခုအလရဲ့အရရှယ်တီတောင်ရောက်လာမင်းဘယ်လိုလုပ်မောင်းထုတ်ခံရမှာလဲอิบลิสเกအဆင့်အတန်းကလည်းอิบลิสကိုလှဲ့သားလိုက်အလရဲ့အရရှယ်ရဲ့အနားမှာနီးနေရတဲ့သူငါကငါကဘယ်လိုလုပ်အလမောင်းထုတ်မှာလဲငါ့ကိုဒီတော့อิบลิสကိုသူ့ရဲ့ရထားတဲ့နေမတ်တွေကပဲသူ့ကိုပြန်ပြီးတော့လှည့်စားလိုက်တခါတခါကျွန်တော်တို့ကိုလေကျွန်တော်တို့ရဲ့ပဝင်းကျင်တွေအခြေအနေတွေကကျွန်တော်တို့ကိုပြန်လှည့်စားသွားတတ်သူများအခြေအနေဆိုးကြုံနေရတဲ့အခါတော့ငါတို့ဒီအခြေအနေဘရောမှဖြစ်မှာမဟုတ်ပါဘူးကွာငါမှအပေါင်းအသင်းလေးရှိတယ်ငါမှပိုင်ရဆိုင်ရလေးရှိတယ်ငါမှဖြည့်ရှင်းဖို့အတွက်ဥစ္စာလေးအများကြီးရှိတယ်အဲ့ဒါတွေကကိုယ့်ကိုပြန်လှည့်စားပြီးတော့စိတ်ကြည်ဝင်သေးလိုက်သို့ပေမဲ့အရာအလုံးကအလရဲ့လက်ထဲမှာဖြစ်အလ္လာဟ်ဘာအလိုရှိလဲတမဟုတ်ချင်းအလ္လာဟ်ကြောင်းလဲနိုင်တဲ့အရှင်ပြည့်လေးစားတဲ့သူတို့စေအပေါင်းတို့ခင်ဗျာဒီတော့အီဗလစ်ကသူ့အတွက်သူမိသွားတယ်နော်သူ့စိတ်ကြီးဝေနေတယ်ငါအတွက်တော့ဒါမလိုလောက်ပါဘူးကွာတရက်အီဗလစ်ကိုယ်တိုင်ကအစိုးတစ်ခုမှလာရှိတယ်လောအီမာဖူးစ်ကိုကြည့်ပြီးတော့အဲ့ဒီမှာအာအူဒူဘီလာဟီမီနရှိုင်တန်ရဂျီမ်ဆိုပြီးရေးထားတာတွေ့တော့သူအလတ်စီမှာရှောက်ထားတယ်ယအလ္လာဟ်အဲ့ဒီမှာရေးထားတဲ့အာဥဇူဘီလာအလတ်ထံတော်ပါကနေကျွန်တော်မျိုးကိုလုံွေတောင်းခံပါတယ်မင်းရဲ့ရှိုက်တောနဲ့ရဂျင်ရှိုက်တန်မရဒူးကအန်တီရဲ့ကနေဒီလိုရှိုက်တန်မရဒူးဆိုတာဘာလို့ပြောတာလဲအလတ်စီမှာအီဂလိစ်ကရှောက်ထားတယ်ဒီတော့အလတ်ရှင်အမိတ်ရှိတဲ့ရှိုက်တန်မရဒူးဆိုတာဒီလိုလူတယောက်သူကငါ့ရဲ့မခလုဖြစ်တယ်ငါ့ရဲ့ဘန်ဒါဖြစ်ပြီးတော့ငါအလတ်ရဲ့အမိတ်ကိုမနာခံဖိဆက်ဒီတော့အီဂလိစ်ကတော်တော်သောသားထွက်ပြီးရအလတ်အဲ့ဒါဘာလို့လဲကျွန်တော်ကိုပြပါလားကျွန်တော်အဲ့ဒီလူကိုတွားပြီးတတ်ပလိုက်နော်ဒီတော့အလရှင်အမိတ်ရှိတဲ့အီဗလစ်စိတ်မလောနဲ့အသင်ကျင်းတည်တွေ့ရအဲ့ဒီလူကိုအီဗလစ်ကချက်ချင်းအလစီမှာစိတ်ဓာတ်လုပ်ပြီးတော့အဲ့ဒီလူကိုသူလာလက်ပုံနေတဲ့စိတ်ဓာတ်ထဲမှာလေးစားတဲ့သူတို့တဲ့ပေါ့လို့ခင်ဗျာ तू မတွေးမိဘူးအဲ့ဒီလူဟာငါးများဖြစ်သွားမလားလေးစားတဲ့သူတို့တဲ့ပေါ့လို့ခင်ဗျာဒီလိုနဲ့အလရှင်မြတ်ကတမတော်အာဒမ်အလိုင်စလမ်ကိုခံစင်းဖို့အတွက်အစီအမံလုပ်အလရှင်မြေကြီးကိုအမိတ်ရှိတယ်မြေကြီးအသင့်စီကနေပြီးတော့ငါအလရှင်လူသားတွေကိုဖန်ဆင်းမယ်ဒီလူသားတွေထဲမှာကောင်းတဲ့သူတွေလည်းရှိတယ်ဆိုးတဲ့သူတွေလည်းရှိတယ်ကောင်းတဲ့သူတွေကိုငါအလရှင်ဂျန္နတ်ကိုပို့မယ်ဆိုးတဲ့သူတွေကိုငါအလရှင်ဂျဟနမ်မီးတဲ့ကိုထည့်ဒီတော့မြေကြီးကတော်တော်ကြောက်သွားတယ်ယအလာကျွန်တော်စီကနေဖန်ဆင်းတဲ့ဒီလူသားတွေကောင်းတဲ့သူကိုဂျန္နတ်ထည့်ထည့်တာပြဿနာမရှိဘူးမကောင်းတဲ့သူကိုဂျန်နမီးတဲ့ထဲ့မယ်ဆိုတော့အဲ့ဒီမီးရဲ့ဒဏ်ကိုကျွန်တော်မခံနိုင်ဘူးကျွန်တော်ကြောက်တယ်ကျွန်တော်စီကနေလူသားကိုမဖန်ဆင်းပါနဲ့မိကြီးကရှောက်ထားတယ်အဲ့ဒီအခါအလ္လာဟ်ရှင်မြတ်ကဂျိဗရာဟီလ်ကိုလွတ်လိုက်တယ်မိကြီးယူလာဖို့အတွက်မိကြီးကမိုးကောင်းကင်အလ္လာဟ်ရဲ့ထံပါးကိုယူလာခဲ့သူများကနေပြီးတော့ဂျိဗရာဟီလ်လာယူတယ်မိကြီးကအတင်းမြတ်တာရက်ခံတယ်မယူသွားပါနဲ့ကျွန်တော်စီကနေလူသားတွေဖန်သိမ်းမယ်အဲ့ဒီလူတွေထဲမှာဆိုးတဲ့လူတွေပါမယ်အဲ့ဒီဆိုးတဲ့လူတွေကြောင့်ဂျဟန္နမ်ထဲကျွန်တော်ပါရောက်ကနော်ဒီမြေကြီးရဲ့အသားနဲ့ဖန်သိမ်းထားတာဖြစ်တဲ့အတွက်သူတို့ဂျဟန္နမ်ထဲရောက်တော့မြေကြီးပါရောက်ရတာပဲလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျအဲ့ဒီလိုနဲ့ဂျိဗရာဟီလ်ကမယူဘဲနဲ့သွားလိုက်တယ်အလတ်စီမှာရှောက်ထားပေးတယ်မြေကြီးကလုံးဝသူ
လူသားကိုသူ့စီကနေဖန်ဆင်းတာကိုမဖြစ်ချင်ဘူးဖြစ်နေအလတ်ထပ်ပြီးတော့အစ္စရာဖီလ်အလိုင်စလမ်ကိုဆေးလွတ်လိုက်မြေကြီးယူလာဖို့အတွက်အစ္စရာဖီလ်အလိုင်စလမ်ထပ်ပြီးတော့မြေကြီးလာယူတယ်မြေကြီးကဒါပဲအတင်ပျော်ခိုင်းတယ်အလတ်ကိုပြောပေးပါနော်ကျွန်တော်စီကနေတော့မဖန်သင်းပါနဲ့လူသားတွေအဲ့ဒီလိုနဲ့အစ္စရာဖီလ်အလိုင်စလမ်လည်းပြန်ပြီးတော့သွားလိုက်တယ်မြေကြီးမယူသွားဘူးဒီလိုနဲ့အလတ်ရှင်ထပ်ပြီးတော့အစ္စရာအီလ်အလိုင်စလမ်ကိုလွတ်လိုက်อิสราเอลอะลัยฮิสสลามซင်းလာတယ်မြေကြီးလာယူတော့မြေကြီးကအရင်အတိုင်းပဲထပ်ပြီးတော့အတင်းလျှောက်ထားခိုင်းတယ်အလတ်ကိုလျှောက်ထားပြီးပါကျွန်တော်နဲ့တော့လူသားမဖန်ဆင်းပါနဲ့ဒီတော့อิสราเอลอะลัยฮิสสลามကမြေကြီးကိုပြောတယ်ငါမသိဘူးငါသိတာအလတ်အမိတ်ပဲအလတ်ယူခိုင်းလိုက်တယ်ငါယူမှာပဲမြေကြီးကိုအတင်းအဓမ္မယူပြီးတော့မိုးကောင်းကင်စီခေါ်သွားလိုက်တယ်အလတ်ရဲ့ရှိတော်မောက်ဒီတော့အလတ်ရှင်မြတ်ကဒီမြေကြီးကနေဖန်ဆင်းတဲ့လူသားကိုလည်းပဲအသက်နှုတ်ကိုอิสราเอลကိုပဲအလတ်ရှင်တောင်းပေးလိုက်လေးစားတဲ့သူတို့တဲ့ပေါင်းလို့ခင်ဗျအဲ့ဒီလိုနဲ့ဒီမြေကြီးကနေပြီးတော့အလတ်ရှင်တမတော်အာဒမ်အလိုင်စလမ်ကိုဖန်ဆင်းလိုက်တမတော်အာဒမ်အလိုင်စလမ်ကိုဖန်ဆင်းလိုက်ပြီးအဆိုးတစ်ခုမှလာရှိတယ်တချို့အဆိုးတွေကခိုင်လုံမှုအားတော့နေတယ်သို့ပေမဲ့အကြောင်းအရာလေးတွေတော့တိမဖွဲ့ရလေးတွေရှိတယ်တမတော်အာဒမ်အလိုင်စလမ်ကိုဖန်ဆင်းလိုက်တော့တမတော်အာဒမ်အလိုင်စလမ်အရင်ဆုံးမျက်လုံးပွင့်လာတယ်တမတော်အာဒမ်အလိုင်စလမ်ရဲ့မျက်လုံးတော့ပွင့်ပြီးတော့အမြင်ကိုစပြီးရရှိတဲ့အချိန်အရင်ဆုံးပါတွေ့လဲဆိုတော့အလ္လာဟ်ရဲ့အရှင်မှာလာအီလာဟာအစ်လလာမုဟမ္မဒုရဆူလ်လာဆိုပြီးတော့ရေးထားတာကိုသွားတွေ့သွားတွေ့တော့တမတော်အာဒမ်အလိုင်စလမ်ကအလ္လာဟ်စီမှာရှောက်ထားတယ်ယာအလ္လာဟ်မုဟမ္မဒုရဆူလ်လာဆိုတာဘာတူလဲဒီတော့အလ္လာဟ်ရှင်မြတ်ကမုဟမ္မဒုရဆူလ်လာဆိုတာဒီလိုပုံကိုဖြစ်တယ်ငါအလ္လာဟ်ရဲ့အချစ်ဆုံးနဗီဒီမုဟမ္မဒုရဆူလ်လာကိုဖန်သင်းဖို့ရှိလို့ပဲအသင်ကိုဖန်သင်းရတာဖြစ်စัจ java လာကြီးကိုဖန်သင်းရတာဖြစ်မိုးကောင်းကင်နဲ့မီးပထွေကိုဖန်သင်းရတာဖြစ်မုဟမ္မဒ်ရဆူလ်လာရဲ့အကြောင်းကံနဲ့ပဲလူသားတွေကိုအလ္လာဟ်မဂ်ဖီရတ်တုံးမှာဖြစ်တယ်ဒီတော့တမတော်အာဒမ်အလိုင်စလမ်ရဲ့စိတ်ထဲမှာမရှိဘူးငါကကဘာဥဖခင်ငါရဲ့သားမီးတွေကပေါ်မှာမုဟမ္မဒ်ရဆူလ်လာကသူ့ပြင်မဲ့ပြောင်းပြန်ဖြစ်နေတယ်နော်သားသမီးတွေရဲ့အကြောင်းကံကဖခင်ဖြစ်ရမယ်အခုဖခင်ရဲ့အကြောင်းကံကလာပြီးတော့သားသမီးတွေကတယောက်ဖြစ်နေတော့ဒါပြောင်းပြန်ဖြစ်နေသလိုပဲစိတ်ထဲကတွင်းမိတယ်အဲ့ဒီအခါအလရှင်မြတ်ကဂျိဗရာဟီလ်ကိုအမိတ်ပေးတယ်အာဒမ်တကယ်ယင်တဲ့ကနေအဲ့ဒီစိတ်ကိုဆွဲထုတ်လိုက်ဒါကောင်းတဲ့စိတ်မဟုတ်ဂျိဗရာဟီလ်ဆွဲထုတ်လိုက်အဲ့ဒီစိတ်ကိုနှစ်ချမ်းချမ်းလိုက်တစ်ချမ်းကိုဂျန္နတ်မှာသွားပြီးဒဖန်လုပ်လိုက်အဲ့ဒီဒဖန်လုပ်လိုက်တဲ့မြေကြီးကနေပြီးတော့တမတော်အာဒမ်အလိုင်စလမ်အတွက်ဒီအပင်ပေါက်လာတဲ့အဲ့ဒီအပင်ကအသီးစားမိပြီးတမတော်အာဒမ်အလိုင်စလမ်ဒုနီယာကိုဆီလွတ်ချင်းခံလိုက်ရနောက်တစ်ချမ်းကြံခဲ့တဲ့တမတော်အာဒမ်အလိုင်စလမ်ရဲ့ယင်ထဲမှာအဲ့ဒီတစ်ချမ်းကနေအလ္လာဟ်ရှင်နတ်စ်ကိုဖန်သိမ်းလိုက်တဲ့နတ်စေအမာရာစိုးသွမ်းတဲ့နတ်စ်အဲ့ဒီတစ်ချမ်းရဲ့အကြောင်းကံနဲ့ကျွန်တော်တို့ရဲ့နှလုံးသားထဲမှာနတ်စေအမာရာဖြစ်တဲ့မကောင်းတာတွေကိုစိတ်ဆော်တဲ့နတ်စ်ဖြစ်လာလေးစားတဲ့သူတော်တဲ့အပေါင်းတို့ခင်ဗျဒါနဲ့ပတ်သက်ပြီးနောက်ဝါကီယာတခုရှိတဲ့တမတော်အာဒမ်အလိုင်စလမ်ဒုနီယာကိုရောက်လာပြီးတော့နှစ်ပေါင်း200လောက်ကြာသွားပြီးတမတော်အာဒမ်အလိုင်ဆမ်ဒလောက်ငူခဲ့တယ်ငူခဲ့တယ်အလတ်စီမှာတောက်ပါလုပ်တယ်တမတော်အာဒမ်အလိုင်ဆမ်ရဲ့မျက်ရည်တွေဟာချောင်းတဖွဲစီးဆင်းသွားမယ်ဆုထားမယ်ဆိုလို့ရှင်အလောက်ကိုငူခဲ့တာတမတော်အာဒမ်အလိုင်ဆမ်ရဲ့တောက်ပါအလတ်လက်မခံဘူးတကယ်တမတော်အာဒမ်အလိုင်ဆမ်ဒီလိုတောက်ပါလုပ်တယ်ယာအလာကျွန်တော်မျိုးကိုအလတ်ရှင်ကျွန်တော်မျိုးရဲ့တောက်ပါကိုမုဟမ္မဒ်ရဆူလ်လာဆလ္လလာဟူအလัยဟီဝဆလမ်ကိုအကြောင်းခံပြီးအလတ်လက်ခံပေးပါတော့ပါလို့တော့အလရှင်ချက်ချင်းလက်ခံလိုက်တယ်။နှစ်ပေါင်း200ကြာပြီးတော့မှဒီလိုပုံစံမျိုးနဲ့တော့ပါလို့လိုက်ကိုချက်ချင်းအလရှင်လက်ခံလိုက်။ဒီတော့အလရှင်တမတော်အာဒမ်အလိုင်စလမ်ကိုအမိတ်ရှိတဲ့အာဒမ်တော့အသင်ဘလို့အတွေးပေါ်လာပြီးမုဟမ္မဒ်ရဆူလ်လာကိုဝစီလာလုပ်လိုက်တာလေ။ဒီတော့တမတော်အာဒမ်အလိုင်စလမ်ကကျွန်တော်သတိရဝါတယ်။ကျွန်တော်ကိုစပြီးဖန်သင်းတဲ့အချိန်ကျွန်တော်စပြီးမျက်လုံးပွင့်လာတဲ့အချိန်လာအီလာဟာအစ်လလာမုဟမ္မဒ်ရဆူလ်လာရေးထားတော့မုဟမ္မဒ်ရဆူလ်လာဆိုတာဘုသူ့ကိုပြောတာလေအလ္လာဟ်ကိုမိတော့အလ္လာဟ်အရှင်အမိတ်ရှိတဲ့ဒါဟာငါအချစ်ဆုံးပါလာဖြစ်တယ်သူ့အကြောင်းကံနဲ့ပဲအလ္လာဟ်ရှင်လူသားတွေကိုမခွေတဲ့လုံမှာကျွန်တော်ဒီနေ့အဲ့ဒါကိုသတိရသွားတယ်အဲ့ဒီတော့အဲ့ဒါကိုသတိရသွားတာနဲ့ချက်ချင်းကျွန်တော်မုဟမ္မဒ်ရဆူလ်လာကိုအကြောင်းခံပြီးအလ္လာဟ်စီကနေတောက်ပါလုပ်လိုက်တာဖြစ်တယ်လေးစားတဲ့သူတော်စင်အပေါင်းတို့ခင်ဗျာအခုနပြောနေတဲ့အကြောင်းအရာအဆက်ကမနောအာဒမ်အလိုင်စလမ်ကိုအလ္လာဟ်ရှင်ဖန်သင်းပြီးသွားဖန်သင်းပြီးသွားတဲ့အခါကျတော့မိုးကောင်းကင်မှာမလာအီကာတွေအားလုံးရဲ့အရှိမတမတော်အာဒမ်အလိုင်စလမ်ကိုအလ္လာဟ်ရှင်ထားတယ်
ထားပြီးတော့မလာအီကာတွေကိုလည်းအလရှင်အီလ်မီအစမာလို့ခေါ်တဲ့အမီနာမာတွေရဲ့ပညာရပ်သင်ပေးတယ်။တမန်တော်အာဒမ်အလိုင်စလမ်ကိုလည်းသင်ပေးတယ်။ပြန်ပြီးတော့မေးတဲ့အခါတမန်တော်အာဒမ်အလိုင်စလမ်ကဖြေနိုင်တဲ့မလာအီကာတွေမဖြေနိုင်ဘူး။ဒီတော့အလရှင်မြတ်ဟာတမန်တော်အာဒမ်အလိုင်စလမ်ကိုဂုဏ်ပြုသောအဖြစ်မလာအီကာတွေကိုအမိန့်ပေးတယ်။ဝိဖ်ကုလ်နာလီလ်မလာအီကာတစ်ဂျူဒူလီအာဒမ်တမန်တော်အာဒမ်အလိုင်စလမ်ကိုစိတ်ဒါလောက်ကြဆက်မလာအီကာအားလုံးကိုအမိန့်ပေးတယ်အဲ့ဒီအချိန်မိုးကောင်းကင်မှာမလာအီကာတွေအားလုံးတစုတဝေးတည်းရှိနေတယ်အဲ့ဒီကြားထဲမှာအီဘလစ်တည်းရှိနေတယ်လေးစားတဲ့သူတို့တဲ့ပေါ့လို့ခင်ဗျာဒီတော့အလ္လာဟ်ရှင်အမိန့်ပေးလိုက်တာနဲ့ချက်ချင်းမလာအီကာတွေအားလုံးတမန်တော်အာဒမ်အလိုင်စလမ်ကိုစိတ်ဒါလောက်လိုက်စေဒါလုတ်တယ်ဆိုတာတချို့အဆိုတွေမှာလာရှိတယ်။နဖူးကိုမြေကြီးနဲ့ထိပြီးစေဒါလုတ်တာလည်းဖြစ်နိုင်တယ်လို့ဒီလိုစေဒါလေးဖြစ်နိုင်တယ်နဖူးကိုမြေကြီးနဲ့ထိပြီးလုတ်တာမဟုတ်ဘူးယူတီတမှုပြုတဲ့ပုံစံလေးတစ်ခုလည်းဖြစ်နိုင်တယ်။တမရမေကြီးဆလလောအလိုင်ဆမ်မတိုင်ခင်အရင်အန်ဘီယာတွေအရင်နဗီတမန်တော်တွေရဲ့လက်ထက်မှာအလတ်ရှင်စဂျစ်ဒါရဲ့တာဇီမီကိုဖွင့်ပြုခဲ့တယ်စေဒါနှစ်မျိုးရှိတယ်စဂျစ်ဒါရဲ့တာဇီမီနဲ့စဂျစ်ဒါရဲ့တအဘူဒီစဂျီဒါယတဘူဒီဆိုတာကအီဘာဒတ်လုပ်တော်အဖြစ်အလ္လာဟ်ရဲ့အရှိမနှစ်ခုကိုချခြင်းအဲ့ဒါတဘူဒီတာဇီမီဆိုတာကဂုံပြုတော်အဖြစ်လီးစားတော်အဖြစ်စိဒါလုပ်တာအဲ့ဒီစိဒါကိုတချို့တမန်တော်တွေရဲ့အွမ္မတ်တွေကိုအလ္လာဟ်ရှင်ခွင့်ပြုပေးခဲ့တယ်ဒါပေမဲ့တမန်တော်မြတ်ကြီးဆလလောအလိုင်ဆမ်ရဲ့အွမ္မတ်သူအွမ္မတ်သားတွေကိုအလ္လာဟ်ရှင်လုံးဝတားခဲ့တယ်စိဒါယတာဇီမီလည်းဒီအွမ္မတ်မှာမပိုင်အီဘာဒတ်လုပ်တဲ့အလ္လာဟ်ကိုအယူအသေးပေးတဲ့ပုံစံ၄မျိုးရှိတယ်။နမတ်ဖတ်တဲ့အခါကိယာမတ်တရက်ပြီးတော့အယူအသေးပေးတယ်။ရူကူနဲ့အယူအသေးပေးတယ်၊စဂျီဒါနဲ့အယူအသေးပေးတယ်၊အတ္တဟီယာထိုင်တဲ့ပုံစံနဲ့အလ္လာဟ်ကိုကျွန်တော်တို့အယူအသေးပေးတယ်။အဲ့ဒီမှာပုံစံနှစ်ခုကိုအလ္လာဟ်နောက်လူတွေအတွက်လည်းလုပ်ခွင့်ပြုတယ်။ပုံစံနှစ်ခုကိုအလ္လာဟ်လုံးဝခွင့်မပြုဘူး။အလ္လာဟ်အတွက်သာလင်ပြစ်နော်နောက်တစ်ယောက်ကိုယူသေးတော့အဖြစ်မတ်တရက်တဲ့ထိုင်ပြီးတော့သူ့အရှိမယူယူကျွတ်လေးထိုင်နေဒါရဒါပေမဲ့ရူကူလောက်တာကောင်းလောက်တာစဂျီဒါလောက်တာဒါဒီအလ္လာဟ်အတွက်ပဲဖြစ်တယ်အလ္လာဟ်ကလွဲပြီးဘသူရဲ့အရှိမမကောင်းမှုခွင့်မရှိဘူးစိတ်ဒါလောက်ခွင့်မရှိဘူးဒီအချက်ကိုကျွန်တော်တို့အထူးနားလည်ထားရအောင်နော်တခါတခါကြုံရတတ်တယ်ကျွန်တော်တို့မွတ်စလင်မဟုတ်တဲ့သူတွေရဲ့အတိုင်းဝိုင်းတွေမှာအကြီးကဲလာတယ်ခေါင်းဆောင်လာတယ်ခေါင်းမှုပြီးတော့အလေးပြုလိုက်တယ်ခေါင်းမှုပြီးတော့အယူအသေးပေးလိုက်ဒါကျွန်တော်တို့မွတ်စလင်တွေအနေနဲ့လောက်ခွင့်မရှိဘူးဒါကိုလေတစ်ဖက်ကနားလေပေးတဲ့အယူသေးသေးတယ်ဆိုတာကခေါင်းလုံးမှာပဲအယူသေးဖြစ်တာမဟုတ်နှလုံးသားတွေကယူသေးနေရင်ပြီးတာပဲဒါငါအကြည့်ကဲဒါငါဆရာသမားဆိုပြီးတော့နှလုံးသားကနေယူသေးတမှုရှိနေရင်ပြီးတာပဲခေါင်းကြီးငုပ်ပြီးတော့နှလုံးသားကမယူသေးရင်ဘာသွက်လုံးမှာလဲဒီတော့မူမင်ဘုသူ့ရဲ့အရှိမမှာခေါင်းမုံငုပ်ရဆရာသမားရဲ့အရှိမလဲခေါင်းငုပ်ခွင့်မရှိမိဘရဲ့အရှိမလဲခေါင်းငုပ်ခွင့်မရှိအစ္စလာမ်ကပြောတာကမိဘကိုယူသေးနှလုံးသားတွေကနေယူသေးဆရာသမားကိုယူသေးနှလုံးသားတွေကနေယူသေးဒါဒီအရေးအကြီးဆုံးပဲနော်မိဘရဲ့အရှိမညာအိတ်ခန်ဒီဥချတယ်ဒါပေမဲ့တဏီကုံမိဘစကားနာမတော်ဘာလို့မှာတဏီကုံကြတော့မိဘရဲ့အမိန့်ဖီဆန်နေတယ်ညာအိတ်ခန်ဒီဥချလိုက်တယ်နော်မရဘူးအစ္စလာမ်ကဘာပြောလဲဥချဖို့ဒီခေါင်းငုပ်ဖို့ဒီမလိုဘူးနှလုံးသားတွေကမိဘကိုတိတတ်ဖို့ပဲလိုအပ်တယ်လေးစားတဲ့သူတို့တဲ့ပေါ့လို့ခင်ခင်ဗျဒီတော့အလ္လာရှင်မလာအီကာတွေအားလုံးကိုတစုတဝေးတဲ့အမိန့်ပေးတယ်တမန်တော်အာဒမ်အလိုင်စလမ်ကိုစေဒါလုပ်အားလုံးစေဒါလုပ်လိုက်တယ်။ဒါပေမဲ့အီဘလစ်ဒီမတည့်ရက်လေးကသာပဲရှိနေတယ်။လုံးဝစေဒါမလုပ်။အီဘလစ်စေဒါမလုပ်သူတယောက်တည်းကြံခဲ့တယ်။ဒီတော့အလ္လာဟ်ရှင်အီဘလစ်ကိုမေးတယ်။ဘာကြောင့်စေဒါမလုပ်တာလဲ။အီဘလစ်စေဒါမလုပ်တာအပြစ်တော်ဖြစ်သွားပြီ။ဒါပေမဲ့ကာဖင်အစ်စ်မရောက်သေးဘူး။ကုရ်အန်မှာအလ္လာဟ်အမိရှိလိုက်တဲ့အဘဝစတက်ဘရဝကာနမင်နလ်ကာဖီရင်အီဘလစ်ဒီကာဖီတွေရဲ့စရင်နဲ့ဝင်သွားဘူး။ဒါပေမဲ့ तू စိဒါလေးမလုပ်ယုံနဲ့ကာဖီတွေရဲ့စရင်ဝင်သွားတာလား။အဲ့ဒီအစ်စင်မှာ तू မဝင်သေးဘူး။နော်။အီဘလစ်ဘာဖြစ်လို့ကာဖီတွေရဲ့စရင်ဝင်သွားတာလဲ။ तू ချက်ချင်းကြီးဘာဖြစ်လို့ကာဖီဖြစ်သွားတာလဲ။နော်။စိဒါမလုပ်ယုံနဲ့မဟုတ်ဘူး။ तू ဒီအလ္လာဟ်ရှင်မြတ်ကသူ့ကိုမေးတယ်အီဘလစ်မင်းဘာကြောင့်စိဒါမလုပ်ရတာလဲ။မီးတဲ့အချိန်သူဒီအလ္လာဟ်ရဲ့အမိန့်ကိုပြန်ပြီးတော့စောရကဝင်တဲ့အတွက်အလ္လာဟ်သူ့ကိုကာဖီလုပ်လိုက်။သူဘလို့စောရကဝင်လဲခလတ်တနီမင်နာကျွန်တော်ကိုမီးနဲ့ဖန်တင်ထားတာ။ဝါခလတ်တူမင်တွင်သူ့ကိုမြေကြီးနဲ့ဖန်တင်ထားတာ။အနခိရုံမင်ကျွန်တော်သူ့ထပ်ပို့ပြီးတော့တာ။အီဘလစ်ကဒီစောရကဝင်လိုက်တာ။ဒီတော့လူတယောက်ကနမတ်အချိန်မှာနမတ်မဖတ်ဘူး။
نماز قضا لو لائی جو نے تو کافر مشے تمہیں تو کو تو آبی رو میرے ہی بھائی کھمیا باشی لو نماز مفا ڈالے تو پیو رے پھپو لوبا ملورا پھسیا با چاؤں شی لے کوا اری لو پیو لائی انو ناو سب اللہ تو کافر پھر تو لیزا اٹے تو رو دیں پاؤں لو کھمیا اللہ پیٹھا رے تاؤں گو ملوک ڈا گا تبائیں ملوک دے اپین تھا بیرو اچھون تک جا سور کا وینا جنو رو ملوک یاو دادی چنگتی کافر پھر تو آلے ایمن پیت تو آلے تکا تکا ناو پیاؤں یینے لے پھر تڑے دیلو میو نو ایمدن دری تھایا میں نو شاہ کو کوئے چھت آرے زگا تلوں جاؤ کوئے ایمن مبا تو آبو تو تازنا یہ آرے نے پتہ یہ زگا پیو رے نیا ما ایمدن سن چھے یا نو تکا تکا نو کانی بیرو لون دو آتے تے نو تکا تکا پیو دی پیسی پیو دی پیو دو آفی پیو می دو آتے تے اری لو میو دینے پتہ دے کنسا دے ما اری لو ما پیو می آو نو کانی مٹھا آو اچھو دری تھایا اللہ دری مٹھا لائیں کوئے ایمن پا دو آلے دیزا تے ترو دیں باؤنو کمیا دیرو جنو رو تکا تکا شیٹا تے تچو اینے ما نو دین آنے رے تچو گا کوئے تازمی ریا شوق نے نماز پھٹے آم مطلب چاو ما سیاری گا تین پی لائی تے نماز پھا ہمیں ایما روزہ تھایا ہمیں ایما قرآن پھا ہمیں دیرو کھلی ریا شوق پھے بھی ایما نماز تے پھا وضو ری لو قرآن نے پھا نو ارو میوا شیٹے دعا دین مشی مشیرے کھا چا رو کھلی ریو ہاں نیرو یو انے ملو دیو مفانے الو اپوری ملو نینے بانے دیلو پیو میرا تو اٹھو مکاؤں تو جو مکاؤں لیزا اٹھے تو رو دیں پاؤنو کے میاں تک میو ٹرچو ٹرچو پیو را کورائیں چونلے چون میرے چالے چا میرے تامیو ما پیو یا اے کھلیو یا لونکے نیلو سوما جین لے بے للا پاپا لی تونو میرو سوما کوئے سوما موگا تازنا امیت تکو گو نیے سانگلو فیتوا ما گو اٹھو دری تھایا لیزا اٹھے تو رو دیں پاؤنو کے میاں دیرو ابلیس باجو کافر فیتوا را لے تو سیدا ملو یونے مہو تو سور کا اوئے لائٹے خلقتنی من نار چنو گو مینے پھان دینا تو گو میجی نے پھان دینا اللہ شے امٹن سی سو دوارے اری لو پیو لائٹا نے دبیائی نے ابلیس کے کھانا کو بھوگا نے موکاؤں گے یہ اوئے سارے اکون چو تو آبی ابلیس کو اللہ شے فرشتاری سیئیں گانی ملائکاری نے اٹو نیرے سیئیں نے گانی پیپ شب لائی بھی اری چھائی ماں دیرو ابلیس کا تو یہ مہا یندو جی کا بدو پھر تو آلے تمرو آدم علیہ السلام پھر تو آلے تمرو آدم علیہ السلام کو ٹفک آنے اللہ شن جنت کو چھمے ٹے درین چارو ابلیس اٹوہ ترو چنگ منائیں کھیمے یا پھر نا یندو تو چاو نا ڈکھا یو تو آرہ تو چاو اگو نا یہ اسے دانے یو چاہ دو آبی تیرو تمرو آدم علیہ السلام کو لے بلو پہدانے لے زایا ملے ابلیس تا کو چاندی دے اری لو نے اری اچھے ہی ماں ابلیس کو اللہ شے موکاؤں گے مارو توالا گے پیوٹھا رہے لوں امنے ٹھوگا دیو اری اچھے ابلیس کا جنت کے اوہ نام آنی رہے تم میں جنت کو اجین لو گوین جے نائم گوینو میں آرو دیلو نے ابلیس کا اوہ گانے تو یک اتویں ٹاؤں بھی رو تو یہ میں سوی ٹیاو یاو لائیں اکون جی ٹاؤں بھی جنت ہے گو وے میں سو بھی رو تو سینا اری لو نے تچو اسوری شی رہے داری گا کھائیں لنگو شی جن لے شی میں دو بھی میں لے اچاؤں یا لیری رو پھٹے دیرو ڈاؤں ڈگاؤں ٹھوا لا رہے سو بیرو پیو رہے دیرو ڈاؤں گو اکونی ڈاؤں نے ابلیس کا ngا اٹوینے ہوئے چینے ngا گو کھوا بھی بالا دیرو ڈاؤں گا پیو رہے ngا کھوا لو میاو ngا موی گو پیو پی لے اری لو نے موی گو تو پیو رہا موی گا یاو لا رہے یاو لا بیرو ابلیس کو چو وہ ٹین بیرو کھوا لائی تے ابلیس کا بے ناما تو بیرو چھا کھائیں لے اری تمرو آدم علیہ السلام نے ہوا تکھے مائے اناما تو بیرو چھا کھائیں ہیرو ابلیس کا ارے اناما شنچی ٹنگیں گو نی رے باما مبیو ہو ہیرو تمرو آدم علیہ السلام نے ہوا تکیں ماں گا میرے ہاں بافی لو گو نی آرہ لے دیما تیا نو تلو شنچی ٹنگیں بلو گو نی آرہ لے ہیرو ابلیس کا شنو نیو کو چی بیرو سی مکاؤں پھر نی رہا نو ونے نی رہا تنا نی رہا ہاں بافی لو تنا آرہ لے گرو چی بیرو نو اتینو نیو کا کھنا بے نی آمہ دیما نو اللہ شمیہ کا اتین لو گو جنت ما اپیٹھا بو اللہ سنا مشی نو اتین لو گو اللہ شن تی مچا گے جنت کا نی بیرو اے اتین لو گو اللہ شن تنی موت پی لائی لئی بے اتین لو تی دعا لئی بے کھنا لی بے دیما نیا ما ہاں دیرو تمرو آدم علیہ السلام نے ہوا تکے ماں گا میرے موت سورا بالے دیرو ابلیس کا نو تو نو ویدناری کھاندہ پیارے پیرو اتر ٹھوٹے پوندن لوگ پیارے لوگ پیار بیرو ڈھابے موت نو اری موت یو لائیں تی دعائیں تو ابھی دی جنت ماں منی یارو نو جنت ماں امیے نیا میں دو موکاؤں گے ماں امیے نیا میں دو آٹا ملائکاری تو رو امیے نیا ماں اتے رو ملائکا ماں موٹا
အတင်းတော့လူတွေလူတွေကမလာအကာနဲ့တမ်းမတူဘူးဒီတော့ဂျန္နတ်မှာအမြင့်နေရဖို့မရှိဘူးဒီတော့အမြင့်နေရအောင်ဘာလို့ကဘာလို့ကမလဲဆိုတော့အီဘလစ်ကပြောတယ်ဒီအသီးအလာအလာလျှို့ဝှက်ထားတာဒီအသီးကိုစားလိုက်ရင်အဲ့ဒီစားလိုက်တဲ့သူကချက်ချင်းမလာအကာပုံစံဖြစ်သွားလိမ့်မလာအကာရဲ့စင်ရင်ဝင်ပြီးတော့ပတော်မှတည်တော့မှာမဟုတ်ဒါအလတ်ရဲ့လျှို့ဝှက်ချက်အလတ်အတင်းတော့ကိုဒီမှာအမြင့်မထားခြင်းလို့ဒီအသီးကိုမစားခိုင်းတာတာအတိစီယုတ်စီယုံတဲ့အခါကျတော့တမန်တော်အာဒမ်အလိုက်ဆလမ်ထောက်သွားလိုက်။ဟောဝါသခင်မကိုထပ်ပြီးတော့စီယုံတယ်။အီဘလစ်ကရုပ်အောင်နီးမျိုးစုံနဲ့ကဆမ်ချိန်ပြီးတော့ပြောတယ်။ဝါကာဆမဟူမာကုရ်အန်မှာအလ္လာဟ်တင်ပြထားတယ်။အီဘလစ်ကဆမ်နေချိန်တယ်။ဟောဝါသခင်မအမျိုးသမီးဖြစ်တယ်။ရုံလွဲတယ်။အဲ့ဒီအခါကျတော့အီဘလစ်ကအသီးကိုခူးပေးလိုက်တယ်။ဟောဝါသခင်မကတချမ်းကစားလိုက်။တချမ်းကရခင်ပွန်းကိုကျွေးမယ်။နောက်အဲ့ဒီလိုနဲ့ဟောဝါသခင်မတချမ်းစားလိုက်။စားပြီးတော့တဲ့အခါကျတော့ဘာမှမဖြစ်ဘူး။ဘာမရှိတဲ့အခါကျတော့အာဒမ်အလိုင်စလမ်ကိုခေါ်တယ်ခေါ်ပြီးတော့နောက်ထပ်တချမ်းကျွေးတယ်အာဒမ်အလိုင်စလမ်ကလည်းအလာတားထားတာစားလိုက်ရင်တခုဖြစ်သွားမယ်နဲ့တူတဲ့ဒီတော့ဟောဝါသခင်မကပြောတယ်ကျွန်မအခုတချမ်းစားပြီးွားပြီဘာမဖြစ်ဟာဘာမရှိဘူးဆိုတော့မိမပြောတော့ယုံပြီးတော့အာဒမ်အလိုင်စလမ်နဲ့စားမိသွားတယ်ဟောဝါသခင်မကပြောတယ်ကျွန်မရှင်စားအောင်ကျွန်မအရင်ကြိုးစားကြည့်လိုက်တာဘာဖြစ်လဲဆိုတာသိတယ်လို့အိုးဘာမှမဖြစ်ဘူးရှင်လည်းစားလို့ရတော်တော့အာဒမ်အလိုင်စလမ်ကဝမ်းလေးကိုဒီအသီးရောက်ရောက်ချင်းတချို့အစူတွေမှာရှိတဲ့တမန်တော်အာဒမ်အလိုက်ဆမ်ရဲ့လေဘေးမှာဒီအသီးတက်သွားတယ်။အဲ့ဒါကြောင့်မလို့ဟိုအင်္ဂလိပ်စကားမှာ dictionary တွေကြည့်ရင်ဒီယောက်ျားလေးရဲ့ဒီလေစီကိုအင်္ဂလိပ်လိုဘလို့ခေါ်လဲဆိုရင် Adam's apple လို့ခေါ်တယ်။ Adam ရဲ့ပန်းဒီလို့သူတို့ခေါ်တာပေါ့နော်။ဒီတော့အာဒမ်အလိုက်ဆမ်ရဲ့ byte ထဲကိုရောက်ရောက်ချင်းမှာပဲရုပ်ချင်းဒီလိုပြောင်းသွားတယ်ဂျန္နတ်ရဲ့အဝေးစားတွေအကုန်ကျွတ်ပြီးတော့နင်္ဂဖြစ်သွားတယ်။ဝိနည်းစနစ်ဖြစ်သွားတယ်။အာဒမ်အလိုင်စလမ်နဲ့ဟောဝါသခင်မှာအင်တာမဆူရင်ပြီးခန္ဓာကိုယ်ကိုအမြန်သိရတဲ့နဲ့ဖုံးသွားအလရှင်ချက်ချင်းအာဒမ်အလိုင်စလမ်နဲ့ဟောဝါသခင်မကိုယ်ကိုအဲ့ဒီမွေကိုယ်ကိုအဲ့ဒီဒေါင်းကိုယ်ကိုအလရှင်သူများကိုပြစ်ချလိုက်တယ်အာဒမ်အလိုင်စလမ်နဲ့ဟောဝါသခင်မှာတယောက်တည်းရအဝေးမှာကြတချို့အစိုးရမှာလာရှိတဲ့အာဒမ်အလိုင်စလမ်ကအိန္ဒိယပြည်ပမှာကြဟောဝါသခင်မကဆော်ဒီဂျစ်ဒါမြို့မှာကြတယ်ဆိုပြီးတော့လည်းလာရှိတယ်အလရှင်နှစ်ပေါင်း200လောက်ဝေးစီလိုက်တဲ့အာဒမ်အလိုင်စလမ်နဲ့ဟောဝါသခင်မအီဘလစ်ကိုလည်းအလရှင်မိုးကောင်းကင်ကနေအပိအပိုင်နှင်ထုတ်လိုက်တယ်။အီဘလစ်မိုးကောင်းကင်ရဲ့အနာကိုကတ်ခွင့်တော့မရတော့ဒီတိုင်းပဲအီဘလစ်ကိုလည်းအလရှင်သူ့ကိုမလ်ဒူဒ်မလ်အွန်အဖြစ်နဲ့ကီယာမတ်အထိအလတ်တတ်မှတ်လိုက်တယ်။ပြီးတော့ပြင်အီဘလစ်ကိုအလရှင်လူသားအလုံးရဲ့ရန်သူနော်အီဘလစ်ရဲ့တောင်းပါကိုဘတော်မှအလရှင်လက်ခံဖို့မရှိတော့ဘူးလူသားအလုံးရဲ့ရန်သူအဖြစ်နဲ့အလရှင်ဒုနီယာလောကမှာတတ်မှတ်လိုက်လိစားတဲ့သူတို့နဲ့အပေါင်းတို့ခင်ဗျာအီဘလစ်ကဒုနီယာရောက်ပြီးတဲ့နောက်ပိုင်းမှာလေသူလှည့်စားတဲ့ပုံစံမျိုးစုံနဲ့အာဒမ်အလိုင်စလမ်ရဲ့သားသမီးတွေမွေးလာတယ်အာဒမ်အလိုင်စလမ်ရဲ့သားသမီးတွေအမြောက်အများမွေးလာတယ်မွေးလာတဲ့သားသမီးတွေထဲမှာဘနီရှိစ်နဲ့ဘနီကာဘီဆိုပြီးနှစ်အုပ်စုရှိတယ်တအုပ်စုကတောင်ပေါ်မှာနေတယ်တအုပ်စုကမြေပြန့်မှာနေတယ်အဲ့ဒီနှစ်အုပ်စုကြားထဲမှာလေဂွန်နာတွေဖြစ်လာအောင်နှီးမျိုးစုံနဲ့စီယုံနေအဲ့ဒီလိုနဲ့အဲ့ဒီနှောက်အုပ်စုတွေမှာလည်းတချို့ကလမ်းမှန်ကိုရောက်တယ်တချို့ကလမ်းမကိုရောက်တယ်တမန်တော်အာဒမ်အလိုင်စလမ်ဝဖာဖြစ်သွားတော့လမ်းမကိုရောက်တဲ့အုပ်စုတွေကိုသူကထပ်ပြီးဒီလိုစီယုံနေအခုအသင်တို့လွမ်းနေတယ်မလားအသင်တို့ရဲ့နဗီကြီးဖခင်ကြီးကိုလွမ်းနေဒီလိုလုံးရုပ်ထုလုပ်ပြီးတော့ကိုယ်ပဲရုပ်ထုလုပ်ပြီးကြည်လေရုပ်ထုလေးကြည်တော့အလွမ်းပြေတာပေါ့အဲ့ဒီလိုနဲ့စီယုံနေရုပ်ထုဖြစ်လာတယ်အဲ့ဒီကနေပြီးတော့တမန်တော်အာဒမ်အလိုင်စလမ်နဲ့နူးအလိုက်စလမ်နဲ့နှစ်ပါးရဲ့ကြားထဲမှာသူတို့သည်၅ပါးပေါ်ခဲ့သေးတယ်။အဲ့ဒီသူတို့သည်၅ပါးကိုလေသူတို့သည်တစ်ပါးဆုံးတာနဲ့အီဘလစ်ကရုပ်တုတွေဖြစ်အောင်လို့နောက်တစ်ပါးဆုံးတာနဲ့တစ်ခါရုပ်တုတွေဖြစ်အောင်လို့အဲ့ဒီတွေကနေပြီးတော့သူဟာရုပ်တုတွေဖန်တီးပြီးတော့လူတွေကိုရှစ်ကဲဖြစ်အောင်အလာနဲ့ဒန်းတူတခြားအရာတွေကိုကိုးကွယ်အောင်အလာကလွှဲပြီးတခြားအရာတွေစီကနေအကူအညီတောင်းအောင်နှီးမျိုးစုံနဲ့အီဘလစ်ကြိုးစားပြီးတော့လူတွေကိုဖျက်ဆီးခဲ့ဒီအကြောင်းကိုပဲအလရှင်ကိုရန်ကျမ်းတော်မြတ်မှာဒီအာယတ်တော်တွေထဲမှာတင်ပြတယ်ဝိသ်ကုလနာဒီအချိန်အလရှင်အမိရှိလိုက်တယ်ဒီမလာအီကတိမလာအီကာရီကိုအစ်ဂျူဒူစေဒါလုလီအာဒမ်အာဒမ်အလိုင်စလမ်ကိုဖဆဂျဒူအီလာအီဘလစ်အီဘလစ်ကလွဲပြီးမလာအီကာအကုံစေဒါလုလိုက်တယ်ကာနာမီနာဂျင်းအီဘလစ်တီဂျင်းနေရဲ့မျိုးနွယ်တွေကဖြစ်တယ်ဖဖာဆကာအန်အမရီရော့ဘီအီဘလစ်ဟာသူ့ရဲ့အရှင်ရဲ့အမိန့်ကိုသူဖိစံလိုက်တယ်။ဆက်ပြီးတော့အလာအမိန့်ရှိတဲ့အဖတတခိဇူနာဟူဝဇူရီယတဟူအောလီယာအမင်ဒူနီအလာရှင်လူသားတွေကိုအမိန့်ရှိတယ်။အတင်တို့ဟာ
nga Allah ka lwe bi ro ari iblis ne ari tu ye ta mi ri ye anaw ko atin lo lai ni da la wa hum lakum adu ari iblis ko iblis ke ta dami ri ko a long ha atin lo atwa yan du ri phit de bi asali zalimina badala mataya lout te du ri taniya che Allah ka lwe bi tacha aya ri ko ko gwe de du ri ko Allah shin imtan ma su ywa de asa pi lai me سب بھی رو اللہ امی شیرے ترچھا ایاری گو کو گوے یا آؤں اری ایاری ماں بہما اسی مشیو نا اللہ شین دنیا موکاؤں گے نے می پٹوی گو پھانزے نے اچھیں اری ایاری گو وائن کو گو لے مکاؤ گے گو ہنے لورے کو گوے نیرے یو ٹوڑے گو اللہ شین پھانزے نے اچھیں ترو گو نا موکاؤں گے نے می پٹوی گو پھانزے گو وائن کو پی با وائن بھی رو دیما چی پی با وائن بھی رو اچانیاں پی با اللہ بدو سی گا ما مٹاؤں گے دا گو تین پیارے ما اشعتوں نا اللہ شے اری ایابی گو تتی مٹا گے خلق السماوات والأر مو کاؤں گے نے می پٹوی گو پھانزے نے اچھینوں گا ولا خلق انفسیہم اری ایاری گو پھانزے نے اچھین مالے دروسیا با ما تتی تھارا اچانیاں ٹاؤنا ملوکے وما کنتو متکید المدلین ادودا اللہ شے لما یا اون لوٹے دو کو برو ما کونی بو مچی نو دیو ٹو ری کو کو گوے نی رے تنیا کے دیو ٹو ری دی شیطان میں اللہ شے دیو ٹو ری کو کو گوے رے دو ری کو لے کونی ما مو کو دیو ٹو ری کو لے اللہ کونی ما مو سب بھی رو امی شی رے ویاو ما یکولو قیامت نی چاہیں یکولو اللہ امی شی میں نا دو شرکا ای اللذینا منو کھوزن منو دنیا ما نا اللہ نے شیمی یو ٹوری کو گوے گے رے حالا اری یو ٹوری کو منو اگو کھولا کے زن اللہ ٹیلو امی پیلے میں زن تم اری لوری ترو یونچی گے رے یو ٹوری کو فدا آو ہم ترو او کھو میں نو ترو دنیا ما کو گوے گے رے یو ٹوری کو ترو اگو او کھو لے میں قیامت پک نے ما او کھو رے اکھا فلم یستجیبو بے یو ٹو گا ما لابی رو ٹھونائی ما مہوگو لہم وجعلنا بینہم موبقا اری یو ٹو رے گو گو اری یو ٹو رے گو کو گوے کھے رے دورے آلوں گے چاما اللہ اٹاسی رے لو لائی بی ورا المجرمون دنیا ما اتی لو کھے رے دورے گا انارا جہنم گو میں بی رو فظنو انہم مواقعوها ترو ٹھین والی میں گھرو دنیا ما اللہ امی کو پیزن گے رے اللہ کا لوے بھی ٹچا یاری کو کو گوے رے چینتی بھی گھرو یہ ٹھانی ہا دی جہنم بے جہنم گو اللہ اوئی یا نی میاں میں لوٹیوں نے پاؤں لی جے کہی اقوا اوئی گا نی جہنم گو لیم یہ نی یا ترو لیم یہ بیرا نے ٹھین والی میں گھرو نیا میں نیا دی نیا بے ولم یجیدو انہا مصرفا اری نی چاہیں نیا پیاؤں نہیں نے ایی چھیں بدو ماما شی ماما گھرو دی نیا منی جیو ہو نیا پیاؤں میں لو بدو ماما لو یا ماما ہو سب بھی رو اللہ میشی رے وَلَقَدْ صَرَّفْنَا فِي هَذَا الْقُرْآنِ لِلنَّاسِ مِنْ كُلِّ مَسَلْ اللہ شے قرآن چاندو میں تیرے ما اوپماری امیا جی گو پونزا میودوں نے دوری گو اللہ شے پی گے رے وَكَانَ الْإِنسَانُ أَكْثَرَ شَيْءٍ جَدَلًا اللہ سب بھی امیشی رے لوری یہ دباوا کا امتا انجین ٹھوڑے ایا تکو ٹیم جائیں للوی نے لمکان جیو ننے لی سورکا ویاما وَمَا مَنَعَ النَّاسَ ဒီအာယတ်တွေကိုအလာရှင်အမိရှိရတဲ့နောက်ရည်ရွယ်ချက်တစ်ခုကမွရှရစ်တွေကျွန်တော်ဟိုတရက်ကလည်းတင်ပြခဲ့တယ်တမန်တော်ကိုဒီလိုသူတို့သတင်းပေးခိုင်းတယ်တမန်တော်အနာမှာစင်ရင်သားတွေရှိနေလို့သူတို့မလားသူတို့လာခြင်းနဲ့သူ့ပေမဲ့အဲ့ဒီစင်ရင်သားတွေနဲ့တရန်နဲ့မတိုင်ခြင်းဘူးဒီတော့မွရှရစ်တွေနဲ့ပတ်သက်ပြီးအဲ့ဒီလိုပြောတဲ့မွရှရစ်တွေနဲ့ပတ်သက်ပြီးအလာရှင်ဒီဖြစ်ရတွေကိုဥပမာပေးနေတာဖြစ်မာနဝင်ပြီးတော့ပျက်စီးတဲ့သူတွေအကြောင်းကိုဆက်ပြီးတော့အလမိတ်ရှိတဲ့ဝမမနာအန်နာစာအန်ယူမီနိုအစ်ဂျာအူမူလ်ဟူဒာဒီတော့အခုဟီဒါယက်ကဲသတင်းစကားတွေရောက်ရှိလာတဲ့အချိန်အဲ့ဒီလူတွေကိုအီမန်ယူဂျင်းကနေအတားအဆီးဖြစ်နေတယ်ဘေးအရာတွေကအတားအဆီးဖြစ်နေတာလေနှစ်ချက်ကအတားအဆီးဖြစ်နေတယ်တစ်ချက်ကဆွန်နတ်တူလ်အဝဝလီနာသူတို့ဘူပီတွေသူတို့အရင်လူတွေလုပ်ခဲ့တဲ့ကိစ္စကိုသူတို့မစွန့်လွတ်နိုင်ဘူးအာငါတို့အဖေတွေငါတို့အဖိုးတွေကရုပ်ထုကိုကိုယ်ခဲ့တာငါတို့အခုအဲ့ဒါကိုစွန့်လွတ်လိုက်ရင်ကောင်းပါမလားမက္ကာမှာရှိတဲ့မုရှရစ်တွေကဒီလိုစင်ကြေပေးတယ်နောက်တစ်ချက်ကပါလဲအဝယအတိယဟူမုလ်အဇာဘူကူဘူလာသူတို့နှီးမျိုးစုံနဲ့အလအမိတ်တွေကိုဖိဆန်နေပြီးွားရင်သူတို့အလဆီယာအဇက်ဘရောလာမှာလဲလာမှာလဲအဲ့ဒါပဲလာလာပြီးနေတဲ့တမန်တော်စီမှာဒီတော့အလအမိတ်ရှိတဲ့သူတို့အဇက်မလာမချင်းအီမန်မယူသေးဘူးထိုင်ဆောင်နေကြတဲ့အဇက်ကိုအလရှင်မြတ်ကလည်းအဇက်လွတ်လိုက်ပြီဆိုရင်အဲ့ဒီအဇက်ကိုမြင်ပြီးမှအီမန်ယူတာအလလက်မခံတော့ဆက်ပြီးတော့အလအမိတ်ရှိတဲ့ဝမ်မာနူရ်ဆီလူလ်မူရ်ဆလီနာအလရှင်
نبي تمام نوري غو سيلو ياري يو اي جاكا تي يو اي جاك مبشرين دنين بي مي جنت نه پتا بي ومنذرين دري بي مي چنچاو مي جهنم نه پتا بي ويجادل الذين كفروا بالباطل اري لو دنين دغاري بي ري اچين دري بي ري اچين كافر ري امتا نين خون لي مي ليدحدوا بالحق اما تياري غو بي پھل لي مي ترو واتخذوا آياتي وما انذروا هزوا اللہ یہ تتی لکھنا رے کو اللہ یہ نشانی رے تتی رے کو ترو کے یہ پیو لئی میں ومن اسلم اللہ سب بھی امیشی رے دیتھا پو بیرو مٹیارے دو سورے دو نو بدو شی دے لے ممن ذکی را اری لوہا اللہ شمیہ نے پتتے درین زگاری ہدایت نے پتتے درین زگاری کو تو چاہ گے رے فاردہ چاہوی رو تو منہ لوے دوارے انہا اری درین زگاری گانے ونسي ما قدمت يدا متيكين چوبيرو پوٹھایا میں قوموڑی کو مپوٹھاگے ملیو نگیرے انا جعلنا نا اللہ شین لپلائی میں ادا قلوبهم اری لوریے نلوندا کو اکنتن اپو اکا لولائی میں ان يفقهوه وفي آذانهم وقرا دن پتتے زگاری کو ناوے جنگانے تروئے ناری کو اللہ پینزی لائی میں وَإِن تَدَعُوهُمْ إِلَى الْهُدَى اری لورے کو بلو بے ہدایت بے بے فَلَنْ يَحْتَدُوا إِذًا أَبَدًا اری لورے بٹو ما ہدایت جابو مشیو وَرَبُّكَ الْغَفُورُ ذُو الرَّحْمَةِ اللہ شمیع اتنوئے اشیحا الْغَفُورِ اِمَتَ مَا بُو نوین چاندا گوین پیرے اشیں کھن لو ٹٹے اشیں پھٹے ذو الرحمہ امتن تنا چینا ڈٹے اشیں پھٹے منہ پھٹ قیامت تے ما اللہ شین تلو اللہ یہ رحمت ٹوری کو پھن چپ پی میں بلو تاں پھن چپ پی ملے سوئیں اری اچھیں قیامت تے ما ابلیس کا گاؤں ٹھاؤں لا لے میں گھا لے پہ مقفرت یا دعا منا سو پی رو لیزا تے ترو دیں پاؤں لو کھمیا لو یو آخذہم بما کسبو اللہ بلو چینا ڈٹ لے بلو اللہ کھن لو ٹٹ لے سوئیں اری مکاؤنا ری لو نیرے دوری کو لعجل لهم العذاب اللہ چھچے عذاب پیجیں پیلو یارے سوتوا نیرے دوری کو اللہ چھچے ایئی یوجیں یولو یارے بل دو بھی میں اللہ ملو دے بو لہم موعیدن ترو کو اللہ شیں اچھیں اچھا ٹکو ٹھا را رے لنیا جی دو من دونی ہی موعیلا اری اچھیں اچھا چاہیا اولا بھی سلو شیں ترو نوٹھ آکوزیا بے ماما ٹوی مامو اللہ شیں اچھیں اچھا ٹکو ٹھا را رے اچھیں کالا ٹکو تم ٹھا رے اری اچھیں کالا سی دعائیں نو اللہ یہ یو میں تو بھی میں اللہ چچے یہ میں یو دے ہو وَتِلْكَ الْقُرَى دِمْيُو يَوَارِ اَحْلَكْنَاهُمْ اللہ اری میو یواری کو پھسی پھے میں لَمَّا ظَلَمُوا اری لوری ہاں مٹیالو کھے جائیں وَجَعَلْنَا لِمَحْلِكِهِمْ مَوْئِدًا تو بھی میں اللہ شے ساؤں زائن تھا رے اری پھسی پھے میں کیسا کو اچھیں کالا ٹکو اللہ ساؤں زائن تھا رے تو بھی میں دی مٹیالو ٹے دورے کو اللہ شے چنگ دی یہ یو ماں بے پھٹے اللہ شے دی آیت ٹوری کو ٹیم جا بیو دینی ٹیم جا گے رے واقعہ آنے پھی انے آیت ٹوری ہے انی چوکا بالے دنیا یہ تٹا ماں ماں مانا موئے یا نوٹیو کو اٹھیں میں تیرے سینے مچی یا سینچی موئے یا ہو ماں مانا دی اللہ اٹھو دالیں پھٹ قرآن حدیث میں تمر میں چیز صلی اللہ علیہ وسلم امیشی دارے لا یدخل الجنہ اللہ شین جنت بھی موئیو من کانا فی قلبی مثقال ذرہ من کبر ماں مانا میو مولی شیئے نوما تا جو حضرت مولانا پیر ذوالفقار صاحب کا ٹیم جا رہے مانا دی ایٹمک ڈیزیز نو کھو رہے رہے اٹم گے یوگا اٹم سورا تی تی لی اری تی تی لی نلوں گا رہے ماں شینی یہ نو اللہ اری لوگو جنت ہے بھی موئی ماں مہو نو بیرو نو حدیث تو تیمہ تمر میں جی صلی اللہ علیہ وسلم امیشی رہ من تکبر ودع اللہ حتی لہو احوان علیہم من قلب او وکنزیر بدو ماں مانا تھا لے اری لوگو اللہ شین دیلو پھر آن لو لائی لے میں کھوئی رے وٹے گو لورے بلو جونے بلو مو لے اری اٹھائیں ماں مانا رہا رہے گو بولے اللہ شین اری لو لو لائی لے قیامت دی ماں حدیث تو ماں لاشی رہ ماں مانا شیرے دو بلو پوندا شیمپیاں ٹھایا ملے سو یے تو یہ کھانا کو وا پیو سئی لو ایوے سا نی لو رو لو بے تو بے میں کھانا کو وا تی لو نو پیو سئی لو ایوے سا اری تو یہ کھانا کو کو لو رگا ٹن نین دوا لے میں اری لو اپھے نے تو پیان شین پیان ٹھایا اللہ شی قران ما لے اپما پی دے من مانا ٹھا دے دوری کو اللہ شی دنیا یے ڈچی لے با پھٹ دے جی یے لی یے می یے می یے دی لی کو لو نے اللہ شی پھسی گے ایڈے گا تیو کا فرعون پھٹ انا ربکم الاعلی نا بے فندیشن سو بھی چنیا گے ما
ممانا تاجي توغو اللاشي جينب شاسي لايتي نوتي اوكا كارون شتي اوتي توغو على المن اندي ناشان دارا ناي اتاكي ناري جاو نو ممانا وينجي على كارون بو ميميو بيرو شاسي لايتي نوتا اوسوى كومي ارتيتي من اشتا منا كوبا ماروتا بوبي ايا كوني دو بماشي ممانا وينجي على شن ريحان سرى سرى ليني على شاسي لايتي نو قومي ازاكو ازاكا بيري نو باي بلوشي طوالي اكاين دكاين اقين دمي اكاين لتاي بيم يبيم بوما بلوكيان تاني لي اري اي اشي بابي سوري لوري بيم بوما الوكيان تاني لوري فني اسرائيل لن نؤمن لك حتى نرى الله جهرا الله بو مروى ميما لك ما الله بو بيازا اري لو صورك تاتي دو او سولاي تمنى موسى عليه السلام تروغو ترطاومو خوتواري خوتوابيرو الله سيما شوكاري الله بو تروغا ميما لك ما الله تروغو ديرو اليام تكو چا بيلاي تا آلون نوم چان بيرو بيسي وار دي بني اسرائيل دي ليزا اتي ترو دي بونو كميا تم ماما نايه نيگوني بيبشت ဒါကြောင့်ကျွန်တော်ဝါကေအာလင်းနှစ်ခုလောက်တင်ပြပြီးဒီကုန်းချုပ်လိုက်မယ်ဟာသခါကျန်နေစာမုဒင်းအောလီယာရဟမတ်တူလာလေးတခင်ကိုလူတယောက်ကလာပြီးတော့မေးတယ်ဆရာကြီးတဲ့လောကမှာနှစ်မျိုးတွေ့ရလူနှစ်မျိုးတွေ့ရတယ်တစ်မျိုးအကြတော့ရှင်နေတဲ့အချိန်အရှမ်းနာမည်ကြီးတယ်နေရာတကာမှာသူ့နာမည်ဟိုနေရာမှာလည်းသူ့နာမည်ဒီရှင်နေတဲ့အချိန်အရှမ်းနာမည်ကြီးတာဖိနစ်တီဝါလေအဲ့ဒီနောက်ပိုင်းသူပြ
تيبي جالا ليلي نمي بوجي لالي ليبي ديرو حضرت نظام الدين اولياء کا با اپشی پیلے سوئے ارہ اری نمیو پشی آرے اچاؤں ہیں گا ترون نیاو یہ جنڈے گا کیسا جاؤ نو ڈیرو لو تو گا دنیا ما ایان چوچا جنے ایان گو ما تو ٹھیپو جنے ٹھیپو بو جو نیمیو زونے لوٹے اللہ تو گو دنیا ما نمی چیزی لائٹے بینی تیبی دوالے تو نمی لے پیل تواؤ ڈیرو لو تو ایان یو چو گے رے ٹھیپو بو گو ملو لاؤ لوری آلو نے یو یو چو چو سسانے اللہ تو گو دنیا اے تٹا ما تو مٹین شا کے یہ نو ما کوئی لوں بھی دوائیں تنی ڈشا تو یہ درین گو اللہ چو سو زی رے لیزا اٹھے ترو دیں پاؤنو کھمیا نو واقعہ دکھو گا تمرم یچی صلی اللہ علیہ وسلم تھانگو جبرائیل یاولا رے یاولا بیرو جبرائیل نے تمرم یچی زگا پیونی رے چھے کھل لنگا ابو ذر کی فاری پھتوار جبرائیل کا اللہ ہم بیرو پیو رے حادا ابو ذر قدر اکبالا ہاہوما ابو ذر لانی رے پیرو تمرم صلی اللہ علیہ وسلم گا آن او بیرو جبرائیل کو میرے جبرائیل ابو ذر کو میں بلو لو کھمیاں بلو لو تیرا ابو ذر کو بلو لو تیرا تیرو جبرائیل کا پیان میرو پھیرے حادا اشہر اندنا منہ اندکم جبرائیل ابو ذر گارے دنیا ما دی مدینہ ما دی جب و ما تو لورے تیرا تھکو پو بیرو مکاؤں گے ما تو کو لور فرشتاری پو تیرے دنیا ما تو کو لورے ڈلاو متیو مکاؤں گے ما تو ترو نمی چی بھی فرشتاریں تیرے تیرو تمرم صلی اللہ علیہ وسلم ترو آن اورے ابو ذر سرہ مٹھی مشاہبے تو کو ڈیمیو مارا ہوں ماں لو آلوں تیرا مو تچھو بے تیرے تچھو سے ہی دری رو مٹا بھی ہمیں تو کو جبرائیل کا پیو رہے مو کاؤں گے ماں یا نمی چونی رہے رہے تیرو جبرائیل کو میرے باچاو ابو ذر کا مو کاؤں گے ماں دلاؤں نمی چونی یارا لے تیرو جبرائیل کا افی پیان پیرے اچھا نچھا جاؤ تچھا کا لیسی گری فی نفسی ہی وکسرتی کرا اتی ہی نچھا جاؤ تچھا کا ابو ذر دی تو کو تو تی تی نے لو بے تو مینے تو کو تو باما مہو لو تو مینے تنیا بھی مانا مشی بو سیچی موے ہو کو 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 اٹھے مچی بو کو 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 ngا ہا تاما لو با ngا باما موٹے لو با کو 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 چھو نہیں بیرو نیرے نورا تچھا کا تو دی قرآن تلاوت کو میاں میاں سوا لو دے ارے نچھا چاو ابو ذر کو دنیا ماراں بدو تا دلو متی جاو تو پاوین جنگا لو رے ابو ذر مو کاؤں گے ما ایو ڈا چو جانی را پھٹے اللہ شین چنو رو رے آلوں گو تیم یابا اچھا لمیا لائنہ نینے توفیق سوا اچھے میں پتنا رو مبا دے آمین و آخر دعوانا الحمدللہ رب العالمین اللهم صل على سيدنا ونبينا ومولانا محمد النبي الأمي وعلى آله وأصحابه وسلم تسليما ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار
اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار. اللهم إنا نسألك العافية ودوام العافية والشكر على العافية. اللهم آت نفسي تقواها وزكها أنت خير من زكاها، أنت وليها ومولاها. ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما. ربنا تقبل منا إنك أنت السميع العليم، وتب علينا إنك أنت التواب الرحيم. سبحان الله وبحمده، سبحان الله العظيم، سبحان ربك رب العزة أما يصفون، وسلام على المرسلين، والحمد لله رب العالمين.